ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာမန်ချက်စတာဖုတ်ဘောဆောင်ကနေပြန်လည်ကြိုဆိုလိုက်ပါရင်တန်းအီထွက်ပါတော့မန်နဲ့တဲ့နေပြဘွားမှာတန်းနဲ့မစိမ့်တဲ့စကားလုံးရှိတယ်တန်းအောက်ဆိုတာပါပဲအခုတော့လည်းအဲ့ဒီစကားလုံးဟာလူမှုကွန်ရက်မှာရေးပန်းစားနေပြန်ပြီတန်းအီထွက်ပါတော့လို့မန်ယူနိုက်တက်ပရိသတ်တွေအသေးစံတောင်းဆိုနေပြီတန်းရဲ့ဥရောပပြိုင်ပွဲအမှန်တန်းကတော်တော်လေးစိတ်ပျက်စရာပါဥရောပပြိုင်ပွဲကိုယ်ပွဲမှာတပွဲပဲအနိုင်ရခဲ့တယ်တစ်ချိန်တုန်းကဥရောပဘီရင်ရဲ့တုံလုံးစိတ်ပျက်ဖွယ်ရာကောင်းတော့ပါရင်စိတ်အားငယ်စရာတွေကမန်ယူနိုက်တက်ကိုရေဝိုင်းထားတာကြာပါပြီ။တန်းရက်ထက်မှာပိုပြီးဆိုးရွားလာလို့မန်ယူနိုက်တက်ပရိသတ်တွေတိမခံနိုင်တော့ဘူး။တန်းကလက်ရှိရာသီမှာဘောလုံးပိုင်ဆိုင်မှုအခြေပြုကစားဟန်ကိုအသက်သွင်းလာရင်းအဲဒီကစားဟန်မှာဖူဘက်တွေကကစားကွက်အခင်းချင်းနဲ့ပိုပြီးပါဝင်လာရရင်မာဇာရာရီဒါလော့ရဲ့လုံအားနှုံးကပိုပြီးအရေးကြီးလာရင်အရင်တော့ကတော့အသင်းကြီးမဆန်တဲ့ခံစစ်ကနေတိုက်စစ်အမြန်သွားတာမျိုးမဟုတ်တော့ဘူး။ဒါပေမဲ့တန်းရဲ့ဟန်တစ်ခုပြောင်းလဲခြင်းဟာအလုံးမဖြစ်သေးဘူး။မန်နေတာဟာရင်းနှုန်းကတက်ပိုစီရှင်ဂိမ်းကစားတာထက်မြက်လာသလိုအခွင့်အရေးဖန်တီးမှုတွေလည်းမြင့်တက်လာတယ်။လက်ရှိအသည့်ပရီးမီးယားလိမ်မှာမန်နေတာလောက်အခွင့်အရေးဖြုံးနေတဲ့အသင်းမရှိသေးဘူး။မန်နေတာရဲ့အခွင့်အရေးဖြုံးနေမှုဟာ18ကြိမ်အထိရှိနေပြီး HG တန်ဖိုးကလည်းရောက်ကြနေတယ်။သင်္ကိုတွေအတွက်ကနမေတိုက်စစ်မှု National Rank ကိုခန့်အပ်လိုက်တဲ့ရာသီကြမှာအခုလိုဖြစ်နေတာအံ့အားသင့်စရာပါ။ဆက်စီဂိုးဘောက်ပြန်ပြောင်းသွားတာ၊ဝိုင်လန်ရုံးကန်နေရတာ၊ကာနာချိုအခွင့်အရေးဖြုံးနေတာ၊ရက်ဖို့ပြန်လာပေမဲ့အခုထက်ပိုပြီးကလင်နီကယ်ဖြစ်ဖို့လိုအပ်နေသေးတာတွေကမန်ယူနိုက်တက်ကိုဒုက္ခဖြစ်စေပါတယ်။အခုပြင်ဘရူနိုစီကနေသွင်းကိုတွေဂိုးဖန်နေမှုတွေတိတ်မျောလင်းလို့မရသေးတာပါပဲ။မန်ယူနိုက်တက်တိုက်စစ်ကစားသမားတွေရဲ့အုံနောက်သုံးကစားနိုင်စွမ်းကလည်းဒီပါဘူးမန်စီတီတို့ကစားသမားတွေလိုမဟုတ်သေးပါဘူး။တန်ဟက်ကအနာနဲ့ဆေးလွဲနေတယ်လို့ပါပဲ။သူ့စီမှာဘောလုံးအိုင်ဒီယာကောင်းနေရှိပါတယ်။အဲ့ဒီအိုင်ဒီယာတွေကိုသူပြန်လည်ထုတ်ပြချိန်မှာကစားသမားတွေနဲ့ထက်တူမကြတာဖြစ်ချင်တာနဲ့ဖြစ်တင်တာစန့်ကျင်ဘက်လမ်းရောက်နေတာတွေဟာမန်ယူနိုက်တက်ကိုပိုပြီးနှင်မုန်းစေတယ်။တန်ဟက်ကကစားသမားတွေနဲ့ကိုက်ညီမဲ့အခင်းချင်းဖန်ဆင်းပြီးစူပလာအောင်ပွဲတွေစီချင်းကဲ့တင်ပေမဲ့သူလိုချင်တဲ့ခင်းချင်းကိုကစားသမားတွေအတင်းလိုက်တာခိုင်းနေတာပါ။မန်ယူနိုက်တက်ကစားသမားတွေဟာမတော်တဲ့ဖက်နက်ကိုဒုက္ခခံပြီးစီနေရတယ်။လက်ရှိရာဒီမှာတန်ဟက်ရဲ့မန်ယူနိုက်တက်ဟာရလတ်စိုးတွေရင်ဆိုင်နေရပေမဲ့ပရိသတ်တချို့ကကစားဟန်ကိုသဘောကျကြတယ်။ဘေးကောမရှိပွဲတွေပိုင်းဆိုင်လာလာလဲအတိမတ်ပြူကြတယ်။ပြီးခဲ့တဲ့ရာဒီမှာပရီးမီးယားလိဂ်ပွဲစဉ်ကပြီးမန်ယူနိုက်တက်ရဲ့ဂိုးဘောက်ကန်သွင်းခံရမှုဟာတဝဲပြည့်များ 16.8 ကြိမ်အထိရှိပြီးလက်ရှိရာဒီမှာတော့ 8.63 ကြိမ်အထိရောကျလာတယ်။တဝဲပြည့်များဘေးကောက 1.63 ကနေ 3.88 အထိရောကျသွားတယ်။ပြီးခဲ့ရာဒီပရီးမီးယားလိဂ်၅ပွဲအပြီးမှာမန်ယူနိုက်တက်14ဂိုးပေးခဲ့ရပေမဲ့လက်ရှိရာဒီမှာတော့9ဂိုးပဲရှိတော့တယ်။အဲ့ဒီမတဲမဲ့ရရာတန်ရဲ့အနာဂတ်ကိုအာမခံပေးနိုင်ပေမဲ့အနိုင်ရသင့်တဲ့ပွဲတွေအနိုင်ရရှိရေးကလည်းတန်ဟက်အတွက်အသက်အမြအရေးကြီးနေပြီ။မန်ယူနိုက်တက်ရဲ့လာမယ့်ပွဲ၃ပွဲဟာအကျက်တဲတွေကြီးပါပဲ။စပါ၊ပေါ်တို၊ဗီလာတို့နဲ့မန်ယူနိုက်တက်စီးကျင်းထိုးရမှာပါ။အဲ့ဒီပွဲ၃ပွဲဟာတန်ရဲ့အနာဂတ်ကိုစီရင်ချက်ချပါလိမ့်မယ်။ပရီးမီးယားလိဂ်နောက်ဆုံး၁၉ပွဲမှာ၆ပွဲသာအနိုင်ရထားတဲ့အခြေအနေကမန်ယူနိုက်တက်ပရိသတ်တွေအတွက်ပျော်စရာမကောင်းပါဘူး။ဆာဂျန်ရက်ကလစ်က FA ဗလာအောင်ပွဲကြောင့်တန်ဟက်ကိုတက်ညာပြီးနိဗျရာလူတက်တန်းတိုးပေးခဲ့တယ်။အခုချိန်မှာကွင်းသစ်စီမံကိန်းကိုမန်ယူနိုက်တက်ထိတဲတာဝန်ရှိသူတွေဦးစားပေးနေပေမဲ့တန်ဟက်ကိုလည်းဒီတိုင်းကြည့်မနေပါဘူး။တန်ဟက်နေရာစားထိုးမဲ့နီးပြားတွေရထားတယ်လို့သတင်းထွက်နေသလို National Rank ရှိနေလို့လည်းအပြောင်းလဲလုပ်ရတာသိမ့်မခတ်ပါဘူး။တန်ဟက်အတွက်မိုးချိုးပြစ်တာကိုထမ်းရွက်နဲ့ကာရမဲ့အချိန်မဟုတ်ပါဘူး။